ဒီမှာစောကြတနေ့ခွင့်နှစ်နာရီပြ24နာရီလောက်ရှိရတော့အဲ့ချိန်ဖရင်တနေ့ချိန်မှာသူနေရင်လို့နေစားရင်လို့စားရင်တော့အဲဟိုကိုလိုချင်တဲ့ကိုဓာတ်ကိုတိကျတော့ပြောလို့မရဘူးပေါ့ပုံမဲ့မတက်တိုင်းသွားမှလူကနှစ်ယောက်ဟိုအကုတ်ဘဲလန့်စ်မြားမှာဆရာရောတပည့်ရောဘဲလန့်စ်မြားမှာလည်းအဆင်ပြေမှာပေါ့ပိမင်တော်တော်လေးပြအောင်လောက်ချင်တာပေါ့နော်အရန်မောင်းမှသူတို့ကကြောက်တော့ကြောက်တယ်ဒါပေမဲ့လည်းစူးစမ်းရမှာပေါ့မရမြဖုံပွဲကဒါကုတ်မောင်လေးလိုခင်ရတဲ့မောင်လေးရဲ့ပွဲဆိုတော့လေကိုကလာပြီးအားဖြစ်ပေးရမှာဟုတ်ကိုကိုတိုင်းလည်းကစားရမှာအင်းကစားမှာပေါ့နော်ဟုတ်ကြောက်တယ်သူတို့သူကအယမ်းမောင်းတာမောင်လေးဒီမောင်လေးကကြာတော့ဇော်ရဲလင်းနဲ့ဟုတ်သူကဟိုသာတော့ကဒီမှာ trainer လေးလုံးပါပေါ့နောက် founder လေးဖြစ်တယ်ပေါ့ဟုတ်ကဲ့ခင်ဗျာဒါကြာတော့ shine သူအောင်နဲ့ဒီမောင်လေးကတော့ founder ပဲဘော်ရီကိုစထိန်ဖို့ဆိုတော့အသက်ရွယ်နေတော့မဆိုင်ပါဘူးကိုရဲ့စိတ်နဲ့ပဲဆိုင်တယ်ကိုစဆော့ကျင်တဲ့အချိန်မှာကိုရဲ့ကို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 ကြည့်အောင်နော်ကိုတုံးနိုင်တဲ့ energy ကိုရဲ့ daily life ကိုကြည့်ပြီးတော့ကိုသွားအောင်ပါဆော့ရဲခါမှာတော့အသက်ရွယ်နေတော့မဆိုင်ဘူးညဘယ်အသက်ရွယ်ရဖြစ်တိုက်တဲ့အသက်ရွယ်မှာဆော့လို့ရအဓိကကိုဝင်ကိုနိုင်အောင်ဖမ်းနိုင်ဖို့ကတော့အရေးကြီးဆုံးပေါ့နော်အဲ့ဒါကြတော့မှအက်တက်ဖြစ်တာဟုတ်ပါဘူးကြောင့်အဓိကတော့ကျွန်တော်ခုနပြောလို့ပေါ့နော်တစ်ခါတည်းလူတွေကဟိုအစားဝိတ်ချကြတယ်ဝိတ်ချရင်အစားအရင်ရှောင်လာတဲ့ short ကြတယ် short ကြတော့ကိုရဲ့ daily life မှာက energy အင်ရောက်ကမမျှတော့အမြတော့ကိုကိုအားနေတဲ့ခါမှာတခြားမဆိုင်တဲ့ဟိုက်ပါဖြစ်လာတော့ဘယ်လိုမျိုးကျမ်းပါကြီးတော့ပါဆိုးကျိုးရှိလာပါဘောเนาะအဓိကတော့ကျွန်တော်ခုနပြောလိုပဲအဓိကကိုသွားမဲ့ဥစ္စာကကိုရဲ့ဟိုကားစီးလိုပေါ့ကိုသွားမဲ့ခီးကိုရောက်ချင်တော့ဝင်တဲ့အားနဲ့မျှအောင်တော့ဘဲလန့်မျှအောင်သွားဖို့တော့လိုပါဘောအဲ့လိုမျိုးဘဲလန့်မျှအောင်တန်ဆေးလွန်ပြီးတဲ့ကြော်ဝိုင်းတော့ side effect ကတော့သူ့အန်သူအနေအချင်းတော့ရှိကြပါဘောเนาะဟုတ်ကဲ့ဟောမှာလူပြတနေ့မှာကိုတနာ ਈ ခွဲထန်ကုန်နှစ်နိုင်လောက်ဆိုတော့လုံလောက်ပါတယ်ဟုတ်ကဲ့ပုံမှန်လူအတွက်ပေါ့နော်အချုပ်ပြိုင်မှာကသားသမားဆိုတော့တနေ့ကို2ချိန်လောက်ဆော့ရလဲရှိရအောင်ဒါပေမဲ့ကိုက daily life မှာကဒါဟိုကိုရဲ့ဟိုကျန်းမာရေးတစ်ခုနေနဲ့ဆော့ရလူမျိုးဆိုတော့တနေ့ကိုတနာ ਈ ခွဲထန်နိုင်လောက်ဆိုတော့အဆင်ပြေပါတယ်ပိမင်တော်တော်လေးပြအောင်တော့လှုပ်ချင်တာပေါ့နော်အရန်မောင်းမှသူတို့ကကြောက်တော့ကြောက်တယ်ဒါပေမဲ့လည်းစူးစမ်းရမှာပေါ့မှာလှုပ်ကြည့်မှာပေါ့ဖြစ်အောင်တော့အဲ့ဒါကြတော့ဗျကျွန်တော်တို့နဲ့လဲဆိုင်ဆိုကာယကံရှင်နဲ့လဲဆိုင်တယ်ကျွန်တော်တို့ကဘလောက်ပဲလို့ကာယကံရှင်ကသူကမစူးစမ်းရင်လဲဘာအဓိက50 50ပေါ့ကို push လောက်သူ like နိုင်မှလဲအဆင်ပြေမှာကိုရှိမှတော့သူစော့ပါတယ်တနေ့မှစော့ကြတနေ့ခွင့်နှစ်နာရီပြ24နာရီလောက်ရှိရတော့အဲ့ချိန်ဖရင်တနေ့ချိန်မှသူနေရင်လို့နေစားချင်လို့စားရင်တော့အဲဟိုကိုလိုချင်တဲ့ကိုဓာတ်ကိုတိကျတော့ပြောလို့မရဘူးပေါ့ပုံမှန်မတက်တိုင်းသွားမှလူကနှစ်ယောက်ဟိုအကုတ်ဘဲလန့်စ်မြားမှာဆရာရောတပည့်ရောဘဲလန့်စ်မြားမှာလည်းအဆင်ပြေမှာပေါ့ပြီးရင်သူကိုယ်တိုင်ကလည်းစားတာအိတ်တာ daily life မှာအကုန်လုံးပြင်မှသာဟိုဓာတ်တစ်ခုကတတ်မှတ်လို့ရပေါ့လူတယောက်ကိုဒီခန္ဓာကိုယ်ဆိုဘလောက်လားနေဆိုလို့ရှိရင်တော့အတိကျတော့ပြောလို့မရဘူးပေါ့အရာရာကာကရှင်နေတယ်လိုက်ဆိုင်တာပေါ့သူကိုယ်တိုင်ဒီကဘယ်လိုလဲစင်ကျင်မှရမယ်ပိုင်းဆိုတော့ဒီပြင်းကတော့ကျွန်တော်တို့ကများသောအားဖြင့်တော့နောက်ပိုင်းကတော့စားဖက်ပိုင်းတော့ကျွန်တော်တို့အဓိကထိန်းသိမ်းပါဘူးเนาะဘာလို့ဂျင်းခုကတော့ဖွင့်ပြီဆိုရင်ဒီကတော့စားဖက်ကအရေးကြီးဆုံးပါပဲဆိုတော့ကာစတမာတစ်ခုကိုယ်ကစိတ်ကျင်တဲ့တစ်ခုပေးနိုင်မှာပဲဒီဂျင်းဆိုတာတော့တိုးကပ်မှုဆိုတာရှိပါလိမ့်အဲဒါကြောင့်ကျွန်တော်တို့ကစားဖက်ပိုင်းတော့အဓိကသွားမယ်နောက်ပိုင်းတော့ promotion တွေလာမှာပါကျွန်တော်ဒီ event တွေတစ်ခုတစ်ခုကိုလုပ်ဖို့က plan တွေတော့ဆွဲထားတာရှိပါတယ်အဲဒါကြောင့်နောက်ပိုင်း season တွေပေါ့ပေါ့အခုကလာလိုက်လားတရချင်းအတွက်တော့ရှိတယ်။တရချင်းတော့လုံးနေလည်းရှိပါတယ်။အော်တရချင်းဟာဘယ်အချိန်အထိ discount ထားပြီးလဲ။ဘယ်ချိန်ထိ discount ထားပြီးတော့ဥမာကျွန်တော်တို့ event တွေဆိုတော့ကြံဆိုကြံ event တွေရှိမယ်။ဥမာ Halloween တွေ New Year event တွေလာမှာပဲ။ဒါလည်း event မှာမူတည်ပြီးတော့ကျွန်တော်တို့ discount တွေပြောင်းမယ်။ပြီးရင် thin stage ချိန်မယ်၊လက်ဆောင်တွေပြန်ပေးမယ်။အဲ့လိုမျိုးပေါ့ service ဘက်ကတော့ကျွန်တော်ဘက်ကအပြည့်အဝတာမှတင်ထားပါပဲ။ဒီဘက်ကပေါ့နော်။ Okay ပါ။ promotion ဘက်ကကျွန်တော်ရဲ့ page မှာပြောင်းလဲမှုရှိရတယ်ခဏခဏကျွန်တော်ပြင်ပေးပါအောင်ပါ။အခုလောတရာကျွန်တော်ရှိမှာ1 month ရှိမယ်။3 month ရှိမယ်။အော်7 month ရှိမယ်1 year ရှိမယ်ပေါ့အဲ1 month ဆိုရင်တော့9000အဲ1 month တမားကို 5% discount ပေးထားတယ်3 month တမားဆိုရင်တော့ 10% ပေးထားတယ်7 month ဆိုရင်တော့ 15% ပေးထားတာပေါ့1 year ကတော့ 20% ပေးထားတယ်နောက်ဒီနေ့မှ enroll လုပ်ရင်တို့ additional အနေနဲ့ 1 week extra ပေါင်းပေးမယ်ပေါ့ဒီနေ့ enroll လုပ်တဲ့လူနံပါတ်များဟုတ်ကဲ့ day pass ကတော့တစ်ယောက်တော့9000နဲ့သတ်မှတ်ထားရပြီလက်ရှိရတော့ဟုတ်ကဲ့တငယ်ချင်းတွေကိုဒီ site လေးမှာလာပြီးတော့လာဆော့ဖို့ပေါ့ဖိတ်ခေါ်ရမှာပေါ့ငငယ်တော့ကတော့ဆော့တယ်မှမဆော့တာအရန်ကြာသွားတဲ့အခါကျမလုံးအလုံးလည်းမလုံးတဲ့အခါမှာကြာသွားတဲ့အခါကျတော့မဆော့ဖြစ်တော့ဆော့ပြီးသွားလို့ရှိရင်ပြန်ကိုခန္ဓာရီနာမှာဆိုးတယ်ကွာဟိုအဲ့အတွက်ကြောင့်မို့လို့လည်းကိုအသက်ကြီးလာတော့တိတ်ပြီးတော့မလုံးဖြစ်ဘူးမနဲ့လမ်းလျှောက်တာလောက်ပဲလုံးဖြစ်တယ်တကယ်ဒီလိုမျိုးကိုလူရင်းနေရှိတဲ့နေရာဆိုလို့ရှိရင်တော့ပို့ပြီးတော့လာပြစ်မှာပါဘာဖြစ်လဲဆိုတော့ကိုမောင်နှမကြီးဒီလိုမျိုးဖြစ်နေတာဆိုတော့လေဒါပေမဲ့မောင်းတာတော့ဒီမောင်းခံရမှာပဲကျင်းသေးတယ်အမကလည်းအချိန်ရရင်ဂျင်းဆော့ဆိုပဲနုညာလို့ဒီလေပို့ပြီးအချိန်ပြေးပြီးလုံးပါအောင်ဟာဟာဒီကိုမှလာဆော့မယ်ဆိုဘာရရှိမလဲဆိုရင်တော့ကိုယ့်ဘက်ကနေပြီးတော့စိတ်ဝိတ်ချနေတာလားဟို weight gain weight loss ဖြစ်နေတာလား fat loss ဖြစ်နေတာလား weight gain ဖြစ်နေတာလားအဲ့ဒီစိတ်ဓာတ်ပါလာခဲ့ရင်တော့အရှင်ပြောင်းကျွန်တော်ကပြင်ပြလို့ရပါတယ်။ My side ချောသားဆိုကျွန်တော်ကတော့ချောတဲ့ဥစ္စာကဒါကတော့ရုပ်ကတော့ fat inspiration ပေါ့ဒါပေမဲ့တို့အဓိကပြီးမှစားပစ်ဆိုတော့ကျွန်တော်ကရုပ်ချောတာမဆိုတော့ကျွန်တော်ကအဲ့ဒါထက်ကိုဗျာကျွန်တော်
ရှိရောက်တာရင်အဓိကစိတ်ချမ်းသာမယ်ပြီးရင်ကိုလိုချင်တဲ့ဂိုးကိုမှန်မှန်လေးရောက်သွားမယ်ပေါ့စားပိတ်ပိုင်းကိုအဓိကဥစားရပါပေါ့ရုပ်ချောရဲ့မချောဘူးဆိုတော့နောက်ပိုင်းတန်ရွှေရွှေနေတော့အဆင်ပြေလာတော့တန်ဆေးလုံလေးပေါ့နော်ဆရာနောက်ဒါကတော့ကိုယ်အကြိုက်နဲ့သူ့အကြိုက်ပေါ့ကောင်းတဲ့လူတွေဆိုလို့ရှိရင်လည်းကြိုက်တဲ့လူတွေဆိုလို့ရှိရင်သူတုံးချင်တဲ့လူတွေဆိုလို့ရှိရင်လည်းသူကသူ limit စတဲ့လိုချင်တဲ့ဆရာရှိမှဆက်ချက်ချင်းယူရတာပေါ့ဒါလို့ကိုကသဘာဝအတိုင်းသွားချင်တယ်သူဆိုလို့ရှိရင်သဘာဝအတိုင်းပဲသွားတာပိုကောင်းတာပေါ့ဗျာဟုတ်ဒါကတော့ကိုသွားချင်တဲ့ဂိုးပေါ်မူတည်ပြီးတော့ကိုသွားချင်တဲ့ကိုရဲ့သွားပြင်တဲ့ဝီပေါ့နော်ကိုဘယ်လောက်အချိန်ပေးနိုင်မလဲအဲ့ပေါ်မူတည်ပြီးတော့ဒီ supplement လို့ကျန်တဲ့ဥစ္စာတွေကသုံးတာတော့ပိုကောင်းပါတယ်ဗျာကျွန်တော်ကျတော့အရင်ကဒီအကုန်းနဲ့ပဲဒီဆက်ဆော့ပါနော်ဒါကျွန်တော် trainer လို့လည်းပြောလို့ရတယ်ကျွန်တော်သူနဲ့ကိုမယ်ဒီယာမှာသူဆော့ခဲ့သေးတယ်သူဆော့ခဲ့ပြီးတော့ကျွန်တော်အဲ့ဂျင်းဆော့ရင်းနဲ့အဲ့ဟိုဘယ်လိုမလဲကိုကိုယ်တိုင်လည်းဒီဟာကိုနည်းနည်းစိတ်ဝင်စားရလဲပါတယ်ကိုကိုယ်လည်းခဏကိုကိုကစားရတာကြိုက်တယ်ဗျာဟို face ဖြစ်နေရတဲ့ခန္ဓာကိုယ်ကိုလိုချင်တာလည်းပါတယ်ပြီးတော့နောက်တစ်ခုကတော်တော်များများချင်းတော်များများကျွန်တော်မြင်လို့တော်တော်များများကျွန်တော်သွားဆောင်နေချင်းတော်များများပေါ့နော်ဟိုနာမည်တော့မပြောတော့ပါဒါပေမဲ့ service ပိုင်းကနည်းနည်းညံ့တယ်ဟိုကျွန်တော်ကဒီမှာဆောက်နေချင်းကြရင်ကျွန်တော်ကတင်က flow trainer ရဲ့တိတ်မပြတာတို့တခြားဟိုဘိုင်းတို့ကျွန်တော်အဲ့ဒီဘိုင်းကိုတိတ်သဘောမချအောင်အဲ့နဲ့အခုဒီကိုနဲ့တိုင်ပင်ပြီးတော့ကျွန်တော်ဒီလိုခွင့်လိုက်မယ်ဒါပေမဲ့ကျွန်တော် service ပိုင်းကတော့အပြေးဝအခုဒီကဝန်ဆောင်မှုကောင်းကောင်းပေးနိုင်အောင်လို့ကျွန်တော်ကြိုးစားမယ်ဆိုတော့ကိုနဲ့တိုင်ပင်ပြီးတော့အဲ့ဒါခွင့်လိုက်ရတယ်ဒါပေမဲ့ဝန်သားပါလာလဲပါပါလဲဟုတ်ပြောဟုတ်ဒီလိုအမေတို့အမတရားစကားဆိုရင်တော့ဒီလိုလာရင်တော့ကျွန်တော်ဘက်ကပေးနိုင်တာတော့စိတ်ချမ်းသာစွာနဲ့ဒီကိုလိုချင်တဲ့ဂိုးကိုရအောင်ပို့ပေးမယ်လို့ဂတိပေးလို့ရပါတယ်ကျွန်တော်ကိုယ်တိုင်ပါဝင်ကျွန်တော်ရှိမှရှိတဲ့ထရိုင်နာတွေအကုန်လုံးထရိန်ပေးမှာဆိုတော့လိုချင်တဲ့ဂိုးကိုစိတ်ချမ်းသာတာနဲ့စာပေအပြည့်နဲ့ပေါ့နော်လာတိုင်းမှာဒီလိုရောက်ရင်ကိုယ့်ရဲ့ second ပုံတစ်ခုလိုခံစားသွားရဲစာပေမျိုးရအောင်ကြိုးစားပေးပါမှာပါဟုတ်ကဲ့ပါဒီမှာလာဆော့မယ်နော်ဟုတ်ကဲ့ပါတလာတွင်မအောင်ပင်အောင်လောက်ရမှာတလာတွင်ပင်အောင်လောက်ဆိုရင်တော့ဘိုင်းဒီမှာပါไอ้บีเนาะลงมาเนาะเออตะลาด้วยลงอ่ะอำมองกันมั้ยเนาะละเกมาซาอีเจ้าก็อเมียวอร์กันมั้ยถ้าเรากูอำมาหลุขึ้นเนี่ยมาหมดเลยฮะเจเนตรีเนี่ยเจเนตรีเนี่ยขอมาป่ะเนาะโอเคป่ะอกโอเคขอบาเลยเฉยไม่ยีลาเราโอเพ่นนิ่งอาวาก็แล้วสิตูไนตัดมาทาป่ะดีมาลาซ่อเลยยาเราเนี่ยตะช้าเนี่ยมาซ่อจนเราจนมาลียามาเลยเทรนเนี่ยป่ะดีมาเราจนปกแม้พี่อะอาต้องชื่อมาป่ะดีมาเราเป้ยตัวไม่ชื่อครับป้าเป้ยเราเป้ยลงมาไม่ชื่อ